မင်္ဂလာပါ Improving English Tower ရဲ့ Vocabulary for Beginners session လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ session 4ပေါ့เนาะအပိုင်းလေးဒီ course အဝတ်အစားအကြောင်းကိုအဝတ်အစားတွေနဲ့ပတ်သက်တဲ့ vocabulary လေးတွေကိုကျွန်တော် share လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ share မလုပ်ပေးခင်မှာဒါကျွန်တော်ကဒီ vocab တွေအကြောင်းဘက်ကပ်တွေကို share လုပ်ရင်းနဲ့ဒီဘက်ကပ်တွေကိုဘယ်လိုမှတ်မိအောင်လုပ်မလဲဆိုရင်နည်းလမ်းလေးတွေပါတခါတယ်အဲတရက်ကိုတစ်မျိုးပေါ့နော်ပြောပြသွားပါတယ်ဒါကြောင့်မို့လို့ရင်းရက်တွေက3ခုပြီးသွားပြီဆိုတော့3နည်းပြီးသွားပြီပေါ့နော်နည်းလမ်း3ခုပြီးပါပြီဒီနေ့နောက်တနည်းထပ်ပေးမယ်ပေါ့နော်ဆိုတော့နည်းလမ်း4ခုဖြာမယ်ဒီနေ့နဲ့ဆိုရင်ဆိုတော့ဒီနောက်ဒီနေ့အတွက်နည်းလမ်းလေးကိုမပေးခင်အရင်နေ့ကနည်းလမ်းလေးတွေကိုလည်းကျွန်တော်တို့ပြန်ပြီးတော့နှွေးပေးသေးရှိတယ်ဘာလို့လဲဆိုတော့မမနှွေးပြီးအမိဝါမှာလဲဆိုလို့ပေါ့နော်ဒါကြောင့်မလို့ကျမတို့ပြန်ပြီးတော့နှွေးပေးပါတယ်ဆိုတော့ကျမတို့ဒီပထမအဦးဆုံးဒီ vocabulary လေးမစားခင်ပေါ့နော်အဝတ်အစားနဲ့ပတ်သက်တဲ့ vocabulary လေးတွေကိုစပြီးတော့မလေ့လာခင်မှာအရှိရာသင်ခန်းစာလေးတွေကိုတစ်ခါတည်းပေါ့နော်လေ့လာရင်းနဲ့ဒီ vocab မလေ့လာခင်မှာကျမတို့ပြောတော့ပြောပါမယ်ပေါ့နော်ဒီနည်းလမ်း၃ခုကိုကျမတို့အကြံပြန်ပြောမယ်ပြီး vocab ကိုတစ်ခါတည်းဒီထဲမှာရှိ vocab တွေနဲ့ပြန်ပြီးတော့နှွေးပြီးပါမယ်ပေါ့နော်စာပြန်နှွေးပြီးသွားပါမယ်ဆိုတော့မနေ့ကဒီကြံခဲ့တဲ့လွန်ခဲ့တဲ့ရက်3ရက်ကပေါ့နော်ပြောခဲ့တဲ့နီလန်3ခုကိုမှတ်မိလားမှတ်မိရဆိုရင်ဒီဗီဒီယိုလေးကိုခဏရပ်ပြီးတော့ကိုယ့်အကိုပြန်စဉ်းစားကြည့်ပါပြန်ဖြေကြည့်ပါအဖြေရပြီးဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုဆက်ကြည့်လို့ရပါပြီဆိုတော့ဒီမှာနီလန်လေး3ခုပြန်ပြောပြပါမယ်ပထမဆုံးနီလန်လေးကတော့ဒီဗကပ်လေးတွေကိုအတန်နားထောင်ပြီးတော့စလုံးလေးတွေခတ်မှန်းတဲ့နီးပါးစလုံးပေါင်းပေါ့နော်ခတ်မှန်းတဲ့နီးပါးတတိယတနီးကတော့စလုံးပေါင်းလေးတွေကိုကြည့်ပြီးတော့အတန်တွက်တွေကိုထွက်တဲ့နီးလမ်းပါနောက်တနည်းအားကြတော့ vocab တွေကိုဘယ်လိုမှတ်မိအောင်လုပ်မလဲဆိုရဲဟိုနီးလမ်းလေးတွေပေးတဲ့နေရာမှာဒီပတ်ဝန်းကျင်မှာရှိရဲကိုယ့်ပတ်ဝန်းကျင်မှာရှိအရာတွေကိုနာမည်လေးတွေပေးပြီးတော့ vocab လေးတွေကိုမှတ်ခိုင်းတဲ့နီးလမ်းလေးပါဒီနီးလမ်းလေးသုံးခုပြီးသွားပါပြီဆိုတော့ဒီနီးလမ်းလေးသုံးခုကျမတို့ပြန်နှွေးကြမယ်ကျမအရင်နေ့တွေကပေါ့နော်ဒီနှလုံးစီကျမပြောပြခဲ့မနေ့ရဆိုရင်ပေါ့နော်မနေ့ကlesson ဒီ sorry ဒီ vocabulary for beginners 3မှာတော့ ਆ ဆိုရင်နှလုံးစီနှွေးပေးခဲ့ကျမဒီနေ့မှာတော့တစ်လုံးစီပဲဟို example လေးလောက်ပြမယ်တနေ့ဟာဒီကိုယ့်အကူလောက်ရမယ်ပေါ့နော်နောက်နေ့တွေဆိုရင်တော့ကျမကလောက်မပြတော့ဘူးကိုယ့်အကူပဲလောက်ရအောင်မယ်ပေါ့နော်အဲ့လိုမျိုးလုပ်ပါမယ်ဆိုတော့ခုဒီနေ့တစ်လုံးစီလုပ်ပြမယ်ဒီ listening to spelling is spelling to listening ပေါ့เนาะဒါလေးကိုတစ်လုံးစီလုပ်ပြမယ်ဆိုတော့အရင်ဆုံးကျမတို့အတန်ထွက်လေးဒီထဲကပုံလေးတစ်ပုံရွေးပြီးတော့အတန်ထွက်ကြည့်လိုက်ရအောင် trainers ဆိုတော့ဒီပုံလေးကိုအတန်ထွက်နားထောင်ကြည့်တော့ဘယ်လိုကြားလိုက်လဲကိုယ့်ကိုဒီဗီဒီယိုလေးကို pause လုပ်ပြီးဖြေကြည့်ပါ trainersဟုတ်ပြီကိုကြားလိုက်တာကိုကဘာဆက်ကနေထွက်ကြည့်နော်โอเคအဖြေရပြီဆိုရင်တော့ကျမနဲ့အဖြေတိုက်ရအောင်ကျမကြားလိုက်တာကတော့ trainers ဆိုပြီးတော့ကြားလိုက်ပါတယ် trainers ဆိုတော့ဒီတန်တွက်ကစလုံးပေါင်းဘယ်လိုဖြစ်မလဲဆိုတော့ကျမကမန်းစီအောင် trainers ဆိုတော့သူ့ရဲ့အစားဟာဘာနဲ့စတည်ကြလဲဆိုတော့ဆိုရဲထီတန်လေးနဲ့စတည်ကြပါတယ်နောက်တစ်ခုကတော့ rain ဆိုတော့သူဆုံးတက်သွားတာဘာတန်နဲ့ဆုံးလဲဆိုရင်စစ်လေပဲပေါ့နော်အရင်ဆုံးစစ်လေပဲကဘယ်နှလုံးရှိလဲဆိုရင် trainer နှလုံးရှိရဲ့ဟုတ်တယ်နော်အမခွဲတောက်ဘူးဆိုရင်နောက်ခေါက်တင်းပြီးတော့ခွဲကြည့်နော် trainer နှလုံးရှိရဲ့ဒါမှမဟုတ်မေးအောင်လက်တင်ပြီးတော့ခွဲကြည့်ဒါခွဲနည်းတွေလည်းအရှိရာသင်ခန်းစာရဲ့မှာကျွန်တော်ပြောပြပြီးပြီနော်ဆိုတော့စစ်လေပဲနှလုံးရှိတယ်ပထမဆုံးတစ်လုံးကတော့ train နောက်တစ်ခုက na ဆိုတော့နောက်တစ်လုံးက na ဆိုတော့ตัวบาเนซ่าเลยဆိုရင်နော်ဆိုရဲအတန်ဖြစ်တဲ့အတွက်အန်နဲ့စာရဲဟုတ်တယ်နော်အဟုတ်ပြီအဲဆို trainer စလုံးအစလေးတော့တည်ပြီအဲ့တော့အလေလေးစဉ်းစားကြရအောင် train ဆိုတော့ ain ဆိုရဲအတန်ပေါ့နော်အလေက ain ဆို rain ဆိုရဲအတန် train rain ဆိုရဲအတန်ပေါ့နော်ဒီ t ရဲ့နောက်မှာလိုက်မှာ rain train ဆိုတော့အဲ့တော့ तू က rain ဖြစ်တဲ့အတွက် तू ကဘာစလုံးလေးဖြစ်လာလဲever birthday อ่ะบาร์เซโลน่าဖြစ်လောက်လဲဘာတန်လဲ rush ရဲ့တန်ဟုတ်တယ်เนาะ rush ရဲ့တန်ဆိုတော့ r ပေါ့เนาะ r ဆိုရင်စလုံးလေးဟာ rush လို့ထွက်တယ်လို့ပြောခဲ့တယ်ဆိုတော့ tr ပြီးအလဲက aim ဆိုရဲ့အ
ตาวันนอดีเอสวยตาวทัศน์สีอะดิฉันน่าท้าจีนตูแต่ฮะเอจะมาเบียวแกไม่มีลาเราไม่ตีมาเอหีสวยสโลนี่ฟันนัทเทสมาเนาะมาเอหีเราจะมาตัวนั้นไม่ปีแกเลยเอสโลนี่ไม่มีเมลูที่มาเนาะเอหีดาริโอมีอันทรายเอหีเอ้สบิโอแต่ยายวะเนาะเอ้สอดีอาจารย์เลี้ยเอ้สวยอาจารย์เลี้ยฟันเนทิสอันนี้เนี่ยยิ้มเลยสวยเนาะดีโลบอเนาะทำไมสโลนี่เนี่ยยิ้มเลยสวยเนาะเอ้สวยอาจารย์เอ้สวยอาจารย์จะมาเยอะมาเลยสวยเนาะเอ้โอเอวายเอเนี่ยเปล่าเนี่ยเอ้พี่ว่าตัวอังกฤษมาเอ้เดลงเนี่ยยิ้มเลยเอ้เราจะทำได้สิเขาพี่เนาะพี่อียี่อาจารย์เลยเออีสวยแต่พี่ตัวอะไรบ้างจังเลยสักเออีบ่เนาะอีสวยแต่โว้ทำยังสุไลด์เหรอเออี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 เออหรือพี่ตัวเออเออีพี่ตัวเออีมาทำยังสุไลด์เหรอเออีพี่ตัวมีอะไรสุไลด์แล้วเขาเดี๋ยวพี่ดีป้าสุไลด์ดาวเนาะสักเออีพี่ตัวสักอีสวยแต่อีสวยแต่ฮะบาดาเลยสอบาติงกีตาร์ไอบ่เนาะดีฟันนัทสติงกีตาร์ไอตัวซานเนี่ยสอยเนาะดีดีสโลนี่บ่เนาะไอสวยสโลนี่ตัวเอสเรดันสออัตราและทัศน์เสียและเขาเดินเอาไปดีดีรู้มั้ยเอเนี่ยด้วยสโลชินเนาะตัวอีสวยตาทัศน์เสียบ่เนาะสอเอสอเอเนี่ยไอบ่เนาะแล้วดีมาเอเนี่ยไอเทไลเมเอสวยตาพิเศษสอนอกก็อันลิ้นเนี่ยบ่เนาะain อาเนี่ยตื่นรอ rain ทีเนี่ยสะตื่นรอ train พี่ว่าน้องสะตื่นอ่ะน้องจะสลับไปตรงกับอาจารย์กับ trainers nurse ว่าสโลว์อ่ะเออสุดอาจารย์บอกเออสุดอาจารย์บอกทัศน์ยากับพาสโลว์เลยพิมพ์เลยเบสโลว์เลยปองทาพิมพ์เลยเชื่อว่าติงกันใจมาไม่มีลาเราไม่ติวเนาะจะมาดูดีสโลนจะโชว์ชีเลยไอ้อีอันเนี่ยสโลนจะโชว์ชีเลยเป็นเส้นสายจีบเอาเนาะวิดีโอเรื่องโพสต์เอาไปขนาดเราเส้นสายจีบเอาเส้นสายไปมีส่วนเนาะจะมาเนี่ยพี่ได้ไหมวะเนาะส่วนบาสโลนนี่ชีเลยส่วนชีชีส่งมาอีสลองเลยใช่ป่ะเนาะจะเรียกว่าทำรูทว่าเลยทำไมมีลายมันติวเนาะ chest of drawers โอเคสลองเลยป่ะเนาะไอสลองเลยมันมีไหมเนาะ the bedroom vocabulary นี่มาจะมาดูกันเลย chest of drawers ไอมา drawer รูทว่าเหรอไม่ทว่าปุ๊นเนาะ draw อะไรถอดได้สอดีอีอะไรกูเออตันนี่ถอดเข้ามาละกูเลยตัว trainer สบิโอเออตันนี่นัดถอดนี่มีนัดสุดยอดตันนี่นัดถอดนี่มีสอที่ไอ้น้ำมาพาไปไล่เลยอีอะไปไล่ไหมโอเคอีอะสวยสโลว์อะสโลว์นี่เรากูอยากไว้ตัวบลูตันถอดเลยเออบ่เนาะเออสวยตันอาจารย์ถอดเด T R A I E R B E T T E R เออีอันเนี่ยส่งตัวมีอะไรวะเนาะยาตัวอาบิเออสุดอาจารย์ถอดเด้ถ้าจำไม่รู้ trainer แล้วมา trainer มาตัวบ้านเนี่ยส่งตัวเลยสุด trainers สุดวิโอเอสตันเนี่ยส่งตัวเลยสุดตัวเอสกูทับบูด้วยเชนยูอาร์เอสสุดอาจารย์ลีเขาเด้อเนาะสุดนั่งตรงบ้านจำเลยเราส่งไปเลียพาลิพิมเลยเราส่งไป letter เลีย s ส่วนตัวสลองบางเลีย t r a i n e r s สูบิโอคำแม่ไลบิบอ trainers สูบิโอตันทวลีสลองบางตันทวลีเนี่ยดูสลองบางเลียคำแม่ไลบิส่วนเราจะมาดูจีจีเอาดิฉันมา trainers ส่วนสลองลีปาลาสูบิไลจีจีเอค่ะดิฉันส่งมาไปด้วยเลยบ่เนาะ trainers ส่วนตัวเดียวเท่าไหร่เกี่ยวกับถ้าส่วนนี้เนาะถ้าตอนทัลลี่โอตอนทัลลี่ในสโลงเปล่าคำนี้บ่เนาะดีวิโอลีก็ในวิโอพี่ฮัจจี้ดูยี่การ์โอมาเชื่อมาติงเกเร่ว
วิดีโอต้องกูเล็บยันที่บนหูไปเลยแม่มาชนอ่ะเต้ใส่ดิสโลนต้องลีงานลงต้องลีลงเราบ่เนาะมาเปรียบๆทาไปตันทัวร์ลีโอดีมันนี่เลยบ่เนาะสรแล้วตะคู่ก็တော့สโลนบ้างจิပြီးတော့อตันทัวร์มันนี่เลยโอ้ซะပြီးတော့ตั๋วจ่ายอ่ะสโลนบ้างจิပြီးတော့อตันทัวร์ดิบ่รู้มั้นมะเลยမမီလာနီလန်လေးကိုချက်ချက်လောက်ပြန်ပြီးတော့နီလန် step by step ပေါ့နော်ကျွန်မပြောခဲ့အဆင့်ဆင့်ပေါ့တစ်ချက်လောက်ပြန်ပြီးတော့အာယုံလေးပြန်ခန်းကြည့်ပါအောင်ဒီဗီဒီယိုလေးကိုခဏရပ်ပြီးတော့မှတ်ဉာဏ်လေးပြန်ခေါ်ကြည့်မယ်အဲ့ဒါကို memory record လုပ်တယ်လို့ခေါ်ရပေါ့နော်ဆိုတော့ record လုပ်ကြည့်ပါအောင်လုပ်ကြည့်ပြီးပြီဆိုရင်တော့အဖြေကြိုက်ရအောင်နော် okay ဒီ salon လေးတွေကိုအတတ်တ်ဘယ်လို form လဲဆိုတော့ကျွန်မအစပြောခဲ့နီလန်လေးကတော့အလဲအစ form လို့လည်းရတယ်အရှိအစ form လို့လည်းအဒီ B တွေအစ form လို့လည်းရတယ်ဟိုတရအစ form လို့လည်းရရပေါ့နော်စာနဲ့ပြင်နေပြောရင်တော့အဒီတိုင်းဟိုဒွိမ့်နားလည်းနီးနေပြောမယ်ဆိုရင်တော့အလဲအစ form လို့လည်းရတယ်အရှိရင်နောက်ဒီအစ form လို့လည်းရတယ်ဆိုတော့ကျွန်မကတော့အလဲအနေပဲစ form နေကြအဒီအလဲအပဲစ form ပြီးတော့ဖော်ပြမယ်ပေါ့နော်ဆိုတော့ဒီထဲကနေပြီးတော့ကျွန်မတို့ salon လေးတစ်လုံးကိုရွေးလိုက်မယ်ပေါ့နော်ဆိုတော့ဒီ salon လေးယူလိုက်မယ် salon နေเนาะဒီ salon နှစ်ခုအတန်လဲတူတယ်ဆိုတော့ဒီတစ်လုံးရရင်ဒီလုံးရရယ်ဒီလုံးရရင်ဒီလုံးလဲရမယ်တနည်းနည်းစင်တော်စင်နေပြီးရင်ဒီနောက်ကဆစ်လေးပဲပါရအောင်မယ်တန်တော်လေးရဆင်းလို့ကဲဒါဆိုရင်ဒီ salon လေးကိုစဖို့မယ်ဆိုတော့လဲရတရအောင်ယဉ်ကြည့်လို့ပြောရယ်တရနဲ့ဘီးနဲ့ပါလဲတည်ပဲเนาะအေးရယူရတရကျွန်တော်ဘီးဆိုတော့ဒီတရကတွေ့တယ်เนาะဒီမှာ i ဆိုရယ် salon လေးဆိုတော့ i တစ်လုံးပဲတွေ့ရယ်တရတစ်လုံးပဲတွေ့ရယ်တော့သူကဆစ်လေးပဲတစ်လုံးဒါတော့တည်ပါပြီ okay ဒီပြအတရပြဘာကိုဆက်ကြည့်လို့ပြောထားလေတော့နောက်ကဘီကိုကြည့်လို့ပြောထားတယ်ဆိုတော့ဒီ IR ဆိုစလုံးလေးပေါ့အဲ့တော့ IR ဆိုစလုံးလေးကဘယ်လိုတန်းထွက်လဲဆိုလို့ရှိရင်ကွာကိုလည်းထွက်ကြည့်နော်ကျွန်မအဖြေကိုမဆောင်မင်းနဲ့ကွာကိုရင်ထွက်ကြည့်ပါပြီးမှကျွန်မနဲ့အဖြေတိုက်ပါဒီလိုထွက်ပါရယ်နော် IR ဆိုစလုံးလေးက R လို့ထွက်ပါရယ်IR AR ဆို R အလိုထွက်တယ် ER ဆိုနောက်ဆုံးမှာဆို up အလိုထွက်တယ် OR ဆိုလို့ရှိရင်တော့ညာတော့အဖြစ် R ပဲเนาะ OR လည်း R ပဲထွက်တယ် AR ဆိုရင်တော့ W နဲ့ဆိုရင်တော့ O လို့ထွက်တယ်ပေါ့เนาะအလိုမျိုးရှိရဒါတော့အရှိရပြောခဲ့ရတယ်ကျွန်မပြန်နှွေးပြတာပါဂျုံလို့ပေါ့เนาะဆိုတော့ဒီ IR ကို R လို့ထွက်မယ်ပြီးနောက်တစ်ခုကဒီအဲဒီနောက်ကိုကြည့်ပြီးဆိုတော့ဆက်ကြည့်တော့ဆိုရဲတန်းလေးအဲT ပေါ့နော် T တွေ့ရယ် T ဆိုတော့ဗာလဲဆိုရယ်တန်လေးဆို art art ပြီးရောရှေ့က K တွေ့ရယ် K K ဆိုရင် phonetic ဆိုရင်သူ့ဘလိုထွက်မလဲပြောထားလေကိုအောင်ပြောကြည့်မယ်နော်အဲ့တော့ဖေးရိုက်ဆိုကျွန်မနဲ့ဖြေကြိုက်မယ် K ဆို K ကိုတွေ့လို့ရှင်ခါဝဲကိုပြောဖို့အတွက်အားယူတဲ့အတန်လေးထွက်ဖို့ကျွန်မပြောထားတယ်ဆိုခါဝဲကိုထွက်ဖို့အားယူတဲ့အတန်လေးက k ဆိုရယ်တန်လေး k ဆိုတော့ဆိုရတဲ့နေထပ်လိုက်ပြီးပြောရရင်ဒီအတော့ဒီလေးလုံးကိုပေါင်းထွက်ကြည့်ရော cart cart နော် cart ပြောရှေ့ဆုံးကဗာလိလဲ s လေး s ဆိုတော့သူ့ကိုအတန်ထွက်ဆိုရင်ဘယ်လိုထွက်မလို့ပြောထားလဲစာလုံးကိုထွက်ဖို့အားယူတဲ့အတန်လေးဆိုပြီးတော့ထွက်ရမယ်လို့ပြောထားတယ်ဆိုတော့နောက်က cart နဲ့ s နဲ့ပေါင်းလိုက်တော့ cart cart အဲ့ဒါနော် skirt အမြန်ဆိုလိုက်တော့ skirt skirt အဲ့ဒါလေးနော် skirt အဲ့ဒီမှာဒီဒီပြင်ရစလုံးလေးတွေကကျွန်တော်ဗာနဲ့လည်းဥမာပေးခဲ့လေဆိုကြက်ဥနေပေါ့နော်ဥမာပေးခဲ့တယ်အလေကအဲဒီ bar bar ကသူကအနှစ်ဘေးကဖြီးတယ်အကာလိုမျိုးပြောခဲ့နော်ဆိုတော့အလေက r ဆိုရဲ့အတန်လေးကို b က b ရေနဲ့ b ဆိုရဲ့ r ဆိုရဲ့အနှစ်ကလေးပေါ့နော်အနှစ်ကလေးကို b က b က b ဆိုရဲ့အကာလေးနဲ့အုပ်ပေးလိုက်တော့ skirt ဆိုပြီးတော့ထွက်သွားပါရဲ့အဲ့တော့အမြန်ထွက်ရင် skirt skirt ကဲဒါဆိုရင်အတန်ထွက်မှန်ရင်လာနားထောင်ကြည့်ရအောင်နော် skirt ဆိုတာမှန်လားဒီမှာပေါ့နော် skirt ဆိုတာဘာလဲတည်ရဲ့ဒီမှာလူလူတိုင်းတည်ရဲ့နော်သူက skirt ဆိုတာ skirt ဆိုတဲ့စလုံးကို English မြန်မာလိုယူထားပါ sorry English လို့ပေါင်းတာပါဗောနော်သူတို့ရဲ့ဒီနောက်တိုင်းရဲ့ skirt skirt ပေါ့နော် skirt ကိုမြန်မာလိုမွေးစားတော့ skirt ဖြစ်သွားတယ်ဆိုတော့ဒါကို English လို့ပြန်ပြီးအတန်ထွက်တော့ skirt အတန်ထွက်မှန်လားနောက်ထောင်ကြည့်အောင် skirt
ดีบอลนี่สกับบอลนี่มันที่อยู่ด้านไหนกันเนาะ so skirt skirt so แม่เนี่ยบอกเนาะตอนทำแม่เนี่ยแก so คุณอาสลงเลยก็อยู่วีดอเดี๋ยวเธอไล่ไป skirt แกน่าทำจริงเนาะกูเอาน่าทำไปอะไรเธอจีบอ่ะ skirt แกเอาไปถ้าสมมติเนาะนักขุดยันได้ไปบ่เนาะพี่อ๋อเจเนสันลงนี่บ่เนาะแล้วเจเนสันลงนี่ดิอารมณ์กูเลยตัวคอยไปไม่บ่เนาะสรุปสุดๆบ่าวที่มาณลงชื่อเลยสรุปโหสิสันลงชื่อเลยสันลงมากูณลงพี่สอ10ลงจำมั้ยอะงาลงกู spelling to listening นี่เนี่ยตั้วมั้ยมันโหดีผิดมั้ยแล้วงาลงกูจ๋าแล้ว listening to spelling นี่เนี่ยผิดบามั้ยဖြည့်ပြီးပြီဆိုရင်တော့ဒီဗီဒီယိုလေးကို pause လုပ်ပြီးတော့ဖြည့်လိုက်ပါเนาะဖြည့်ပြီးပြီဆိုလို့ရှိရင်တော့ဒီအတန်ထွက်တွေကိုလိုင်းနားထောင်ပါကိုကကိုတီးကနေစပြီးတော့ဗောနော်အစင်တိုင်းနားထောင်ပါထွက်ချီပါတို့ဖြည့်ရနေရဖြည့်ပါတို့ဖော့ရနေရဖော့ပါကိုတိုင်းလိုက်ပြောလိုက်နားထောင်ပြီးတော့တခြားလိုက်ထွက်ပါကိုကိုကျင်းနေပြီဆိုတော့မှဒီဗီဒီယိုလေးကိုစပြီးတော့နားထောင်ပါเนาะဗီဒီယိုလေးကို pause လုပ်ပြီးတော့ဒီအားလေးကိုဖြည့်လိုက်ကြပါเนาะဖြည့်ပြီးပြီဆိုအတခုတော့ကြံသွားရယ်เนาะဖြည့်ပြီးပြီဆိုရင်တော့ဒီ finish ဆိုတာလေးကိုနှိပ်ဖို့မမေ့ပါနဲ့ finish ကိုနှိပ်ပြီးတော့စစ်ဆေးကြည့်ပါအောင်ကိုဖြည့်ရင်မှန်းရလားလို့ပေါ့เนาะမှန်တယ်ဆိုရင်တော့အကုန်လုံးသူတို့အစိမ့်လေးနဲ့မှန်ပြလိမ့်မယ်မှားရင်တော့အနီးနဲ့ပြလိမ့်မယ်ပေါ့เนาะဆိုတော့ video လေးကိုရပ်ပြီးတော့နားထောင်ကြည့်ပါ sorry အတန်ထွက်လေးတွေဒီစလုံးလေးတွေဖြည့်မယ်အတန်ထွက်နားထောင်မယ်ကိုယ်တိုင်လိုက်ထွက်ကြည့်မယ်ဒီသုံးခုလုပ်မယ်အဲ့တော့ကိုလုံးပြီးသွားပြီဆိုတော့မဒီမီရီကိုဆက်ပြီးတော့နားထောင်ပါ Okay အခုနားထောင်ပြီးသွားပြီလုတ်ပြီပေါ့နော်ဒီသုံးခုလုတ်ပြီပြီစလုံးဖြည့်ပြီပြီအတန်တော့နားထောင်ပြီပြီအတန်လိုက်ထွက်ပြီပြီဆိုတော့အခုမလုပ်မလဲဆိုတော့ကျွန်မတတိယနေ့မှာပြောခဲ့တဲ့နီလန်းလေးဖြစ်တယ်ပေါ့နော်တတိယနေ့ဆိုတာဒီ backup တင်တဲ့တတိယနေ့ကိုပြောတာနော်ဟိုဒီ basic sorry foundation course စတဲ့တတိယနေ့ပြောတာမဟုတ်ဒီတတိအဲ့ဒီ basic တင်တဲ့ပေါ့နော်vocabulary for beginners 3 နေ့ကပြောခဲ့တဲ့နီလန်လေးအာဘာလဲဆိုတော့ vocab တွေကိုအလွယ်မှတ်မိခြင်းရင်အမြဲမှတ်မိခြင်းရင်ကိုယ်ပတ်ဝန်းကျင်ကပစ္စည်းလေးတွေနဲ့တွဲမှတ်ဖို့အဲ့ပစ္စည်းလေးတွေကိုဒီ vocab နဲ့နာမည်လေးတွေပေးထားဖို့အတွက်ပေးဖို့အတွက်ကျွန်မပြောခဲ့တယ်ပေါ့နော်ဆိုတော့ဒီနေ့လည်းအဲ့နီလန်လေးကိုပြန်နှွေးတဲ့အနေနဲ့ဒီအိမ်ဒီထဲမှာပေါ့နော်အိမ်ဒီဘောင်းမီထဲမှာကိုယ်ထဲမှာရှိတဲ့အိမ်ပေါ့နော်ဒီထဲမှာတူရာတော့ရှိမှာပဲကိုယ်နဲ့ကိုစီမှာရှိရဲ့အိမ်နဲ့တူရဲဟာအဲ့အိမ်မျိုးယူလိုက်ပါအိမ်နဲ့ပြီးတော့ဒီမှာပေါင်းမီကတော့မပေါင်းဒီနှစ်ခုပါတယ်ပေါ့နော်နှစ်ခုပါတယ်ဆိုတော့ဒီဒီပေါင်းမီလည်းနှစ်ခုပါရင်ယူလိုက်ပြီးအုတ်ထုတ်လည်းရှင်ယူလိုက်ပေါ့နော်အိမ်လည်းဒီထဲမှာရှိသမျှမျိုးစားရဲ့အကုန်ယူပေါ့နော်အကုန်လုံးရှိရင်အကုန်လုံးဒါယူပြီးွားလို့ရှိရင်တစ်ခုချင်းစီကိုလိုက်ပြီးတော့နာမည်လေးတွေပေးလိုက်ပါဒါလေးကတရားပေါက်လို့ပေးပါတော့ကျွန်မဒီဟာလေးကိုဘာလို့လုံးဝလဲဆိုတော့အကြောင်းပြချက်လေးတွေကိုအကြောင်းရင်းလေးတွေကိုလည်းဒီနေ့ကဒီ backup for beginners 3မှာတရားလေးပြောပြီးရှင်းပြပြီးပေါ့နော်ဒါကြောင့်မလို့ကျွန်မထပ်ပြီးတော့မပြောတော့ဘူးတရားပြန်ပြီးသိချင်အဲ့ဗီဒီယိုလေးပြန်နားထောင်ပါဆိုတော့အခုကျွန်မပြောသလိုပဲအိမ်လေးတွေဘောင်းမီလေးတွားယူမယ်တို့နာမည်လေးတွေပေးမယ်ကိုယ်တိုင်လည်းတရားလိုက်မှတ်ထားမယ်ပေါ့နော် okay audio ဒီဗီဒီယိုလေးကိုခဏရပ်ပြီးတော့ကျွန်မကိုပြောရတဲ့အတိုင်းလုပ်လိုက်ပါเนาะ okay အခုအိမ်လေးတွေကိုယ့်စီမှာရှိတဲ့အိမ်လေးတွေကိုလည်း english လိုနာမည်လေးတွေလိုက်ပေးပြီးပေါ့เนาะသူ vocab လေးတွေဒီ vocab လေး vocab လေးတွေကိုပြောနာမည်ပေးပြီးပြီဆိုတော့အခုဆက်ပြီးတော့ဒီဘာလို့ ਆ မလဲဆိုတော့ဒီ vocab တွေလေ့လာတဲ့ဟာလေးကတော့ပြီးသွားပြီပေါ့เนาะပြီးသွားပြီဆိုတော့ကျွန်မတို့ test 1test 1လေးသွားမယ် test 1ကထုံးစံတိုင်း alphabet c ਆ ဆိုတော့ဒီဟာမစီခိုင်းတော့ဘူးဘာလို့ဆိုတော့အရင်နေ့2ရက်ကလည်းလုတ်ပြီးပြီ3ရက်ကလည်းလုတ်ပြီးဖြစ်တယ်ဒါမစီခိုင်းတော့ပါဘူး a task 2 test 2ကကြတော့သူကဘာလို့တာလဲဆိုတော့ spelling ပေါ့နော် spelling ဒါလေးအောင်လုတ်ရမယ်ဒီတန်ထွက်လေးကိုနားထောင်မယ်ပြီး spelling လေးပြန်စီမယ်ခင်ဗျာပြီးဒီအောင် screenshot ရိုက်ထားမယ်ပြီး task 3 task 3သွားမယ် task 3ကကြတော့အတက်စတူရတော့လုံးလို့မရသေးဘူးပေါ့နော်ဆိုတော့အတက်စ2တခုတည်းလောက်ထားမယ်အော်ဒီမှာဒီ task 4လုံးလို့ရမယ်နော် sorry task 2ရဲ့ task 4ရဲ့ပေါ့နော်အာ task 4ကဘာလို့ရမှာလဲဆိုတော့ तू ကဒီ
ดีบะเบียบ่เนาะดีบะอะกั่วลีดีกั่วลีบ่เนาะดีกั่วลีอ่ะบากั่วลีแล้วสออปอวิดดิ upper body top สออปอวิดดิပြောတာ your lower body สอ out bottom สออัพวิดดิပြောတာเนาะดีอปอใบมาวิดเดအင်းကြီးရေအောက်ပိုင်းမှာဝတ်တဲ့ဘောင်းမီပေါ့နော်ဘောင်းမီရောပြောရှိတယ်မဲ့ skirt တွေရောဘာတွေအကုန်ပါမယ်ပေါ့နော်ဆိုတော့ဒီအဲ့လိုမျိုးခွဲရမှာပေါ့ဥပမာကျွန်မတခုခွဲပြမယ်နော်ဒီ skirt ဆိုအောက်မှာဝတ်တာလားအပေါ်မှာဝတ်တာလားအောက်မှာဝတ်တာဆိုတော့သူ့ကိုယူမယ်ပြီးဒီကွက်လေးနှိပ်လိုက်မယ်ဒါပဲပြီးရင်နောက်တစ်ခုလည်းအလိုပဲသွားမယ်ဒီမှာနည်းနည်းလေးဆိုတော့ကျွန်မတခုခွဲလုပ်ပြလိုက်မယ်အဲ့တော့ဟိုအပေါ်ဝတ်တယ်ဒီထဲကအပေါ်ဝတ်တာဆိုဒီဘက်ကအောက်ဝတ်တာဆိုအောက်လားဒါလေးပဲလေးလေးလေးပါဆိုတော့ဒါလေးလုပ်မယ်ပေါ့နော်ဆိုတော့ task 2ရဲ့ task 4လေးရဲ့ကျွန်မကိုလုပ်ပြပါလုပ်ပြီးတော့ screen shot လေးရိုက်မယ်ရိုက်ပြီးပါလို့ရှင်ဒါဒီထုံးစံတိုင်းပဲပေါ့နော်ဗီဒီယို post လေးအောက်မှာ screen shot ဒီတွဲပြီးတော့အမှတ်ပေးပါမယ်ဒါဆိုရင်တော့ဒီနေ့ lesson လေးကတော့ဒီလောက်ပါပဲเนาะအောင်ဆုံးနေ့ဒီချာနားထောင်ပြီးကြားတဲ့အတွက်ကျေးဇူးတူတင်ရှိပါတယ် vocabulary for vocabulary for lesson 4မှာ sorryBeginners vocabulary for beginners 5 more no 5 มาเปลี่ยนไปจ๋าบ่แม่อารมณ์เจสุติมาเด้อตา